အားလုံးမင်္ဂလာပါခေါင်းရောင်းချန်နယ်ရဲ့ပြည်နယ်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေတနင်္လာသာသမီများအတွက်စနက်ကဟောကိန်းကိုမျှဝေပေးခြင်းပါတယ်ဒီဟောကိန်းကဖျားလောင်းတော်မဟာစနက်ကအမင်းရဲ့ဖြစ်စဉ်ခုနှစ်မျိုးကိုအခြေပြုပြီးတော့ချင်းစရာကြီးများကတီထွင်ပြီးတွေ့ကင်းစင်တာတင်ဖြစ်ပါတယ်အလွန်လွယ်ကူရှင်းလင်းလာကြောင်းဒီနေ့ပညာရှင်များအထိသု
ယ်ဆိုတာပါပဲအော်ဒရနီကတော့မိမိတို့နေသားသမီးလိုက်ရောက်ဆက်အသက်ဇာကွက်ကိုရှာပြီးကြည့်ယုံပါပဲဥပမာမိမိကတင်းလာသားသမီးဖြစ်ပြီးအခုရောက်ဆက်အသက်က26ဆိုရင်တင်းလာဇာကွက်ထဲမှာ26ကိုရှာပါ26ကနန်းအကွက်ထဲမှာရှိတာကြောင့်နန်းအကွက်အဟောကိုယူရပါမယ်ဇာတကွက်ကနည်းနည်းအကျုံးဝင်ပါတယ်ဒါကြောင့်ဇာကွက်ထဲမှာမိမိရောက်ဆက်အသက်ကိုမတွေ့ဘူးဆိုရင်တော့ရောက်ဆက်အသက်ရဲ့8နှစ်ကဇာကွက်ကိုယူရပါမယ်ဥပမာမိအသက်က35ဆိုပါစို့ဇာကွက်ထံမှာ35မှာပါတာကြောင့်8နှစ်ဖြစ်တဲ့34ဇာကွက်ကိုယူရမှာဖြစ်ပါတယ်ဒါဆိုရင်ပိတ်သက်တွေလည်း20ကိုနားလည်ပြီးလို့ထင်ပါတယ်မိမိတို့ရောက်ဆက်အသက်လိုက်ဇာကွက်ကိုကြည့်ပြီးဟော့ကင်းတွေကိုနားစင်နိုင်ပါတယ်ဒီအကွက်ရောက်နေသူများအတွက်ဟော့ကင်းကတော့တီဆိုတာသင်းမော့တီဆောက်တာကိုပြောတာပါလုပ်ငန်းတွေအတွက်ကြံစည်စေလုပ်ငန်းတွေအစပြုစေအခြေအနေကိုရောက်နေတယ်လို့ပြောတာပါလုပ်ငန်းအတွက်ရင်းနှီးမြှုပ်နှံဖို့ရန်ရှာရတွင်လွယ်ကူလိမ့်မယ်လုပ်ငန်းအကြံအစည်အောင်မြင်မယ်အလုပ်ရှာနေရင်လုပ်ရမယ်အလုပ်လျှောက်ထားရင်လည်းအလုပ်ရမယ်အမှုကိစ္စတွေအလုပ်တွေများမယ်ငွေဝင်များတယ်လို့ငွေထွက်လည်းများမယ်ထွက်အကွက်ကိုရောက်နေသူများအတွက်ဟော့ကင်းကတော့ထွက်ဆိုတာဇမတ်နှုတ်ကိုပြီကတင်မောဆက်ထွက်တာကိုပြောတာပါကောင်းမွန်တော့မိတ်ဆွေသင်းများတွုံးမယ်စက်တူရှယ်ယာလုပ်ငန်းများလုပ်ရမယ့်အချိန်ကောင်းပါပြည်တွင်းပြည်ပါခီးများတွားရလိမ့်မယ်နိုင်ငံခြားကုန်လုံးကအောင်မြင်ပါလိမ့်မယ်ပြက်ကွက်ရောက်နေသူတွေအတွက်ဟော့ကင်းကတော့ပြက်ဆိုတာတင်းမောပြက်သွားတာကိုပြောတာပါကန်တာတာညံ့ချိန်မှာစီးပွားရေးကြာစင်းမယ်သူများမှကောင်းကြံခံရတတ်ပါတယ်မတော်တဆထိခိုက်မှုအသေးဖွဲ့များကြုံတတ်တယ်လို့ဒေကောင်ပေါင်းလဲဝေဒနာများလည်းဖြစ်တတ်ပါတယ်ယာရုလုပ်ငန်းကိုနှောက်ယှက်မဲ့သူပေါ်လာလိမ့်မယ်အိမ်တော်ရေးကိုအထူးသတိထားပါကြောက်ကွက်ရောက်နေသူတွေအတွက်ဟော့ကင်းကတော့ကြောက်ဆိုတာမေကလာနဲ့သမီးကကြောက်ဖြာထက်မှာတင်ပေးထားတဲ့ကိန်းဆက်ရောက်ပြီဆိုတော့ကံကောင်းပြီလို့မှတ်ပါအမျော်လင့်ပဲကုညီမဲ့သူတွေပေါ့မယ်အောင်ပါလေတင်းထီစုကြီးပေါ့မယ်မကြမ်းမမာဖြစ်နေရင်တော့ပြန်ပြီးကြမ်းမာလာမယ်ဆရာကောင်းနဲ့တွေ့ပြီလို့ဟောတာပါအမှုရှိရင်နိုင်မယ်အချုံအောင်ခံရနေရင်လည်းလုပ်မယ်ကြာစင်းနေတော့စီးပွားရေးများပြန်တက်လာမယ်ပညာရေးကောင်းမယ်အိမ်တော်ကြရင်အိမ်တော်မကောင်းနဲ့တွေ့ပြီလို့ဟောတာပါအကြံအစီများအောင်မြင်မယ်ထီးအကွက်ရောက်နေသူတွေအတွက်ဟော့ကင်းကတော့ထီးဆိုတာထီးပြူဆောင်တဲ့ဂိမ်းပါငါမီကြော်သောထင်ရှားမယ်ကောင်းတဲ့နဲ့ကြော်ချားခြင်းပါဆုလက်တွေရမယ်ဖွဲ့တူးကုန်တူးများရမယ်ဆောင်မွေးဖြစ်ဆိုထားရင်ဆောင်မွေးခွက်အောင်မယ်ယာရုတို့မယ်စီးပွားရေးလုပ်ငန်းများတိုးချဲ့ရမယ်အိမ်သစ်ဆောင်ကိန်းအိမ်သစ်ရာကိန်းပေါ်ပါလိမ့်မယ်နန်းအကွက်ရောက်နေသူတွေအတွက်ဟော့ကင်းကတော့နန်းဆိုတာနန်းအပ်ခံရတဲ့ဂိမ်းပါကန်စတာကောင်းပြီလို့ဟောတာပါကြရုတို့မယ်စီးပွားဖြစ်ထုံးမယ်အမွေအနှစ်တွေရမယ်အပြတ်အဆိုင်တွေအနိုင်ရမယ်ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြန်ရင်နိုင်မယ်အိမ်တော်ကြကိန်းလည်းရှိပါတယ်အိမ်တော်ကြရင်လည်းကံကောင်းမယ်အလူပြုတ်လို့ရမယ်မင်းဆိုးရတာအကြီးအကဲဖြစ်မယ်စံအကွက်ရောက်နေသူတွေအတွက်ဟော့ကင်းကတော့စံဆိုတာမင်းစည်းစိမ်ကိုခံစားရတဲ့ကိန်းမှာဘေးအနေကင်းပြီးစုပ်ကြီးလက်ကြီးတွေဝင်မယ်လုပ်ငန်းတွေတိုးတက်မယ်ကြီးမားတဲ့ရာထူးတွေရမယ်တော်လောင်ပစ္စည်းတွေကအကျိုးအမြတ်ရမယ်အချွေရမိတ်ဆွေအပေါင်းအသင်းတွေတွုံးမယ်ငွေကြေးစုဆောင်မိပါလိမ့်မယ်ဟုတ်ကဲ့ပါအခုပြောပြတာတွေကတင်းလာသားသမီးတွေအတွက်ဇနကဟော့ကင်းပဲဖြစ်ပါတယ်ဒီဟော့ကင်းတစ်မျိုးတည်းနဲ့ပုံသင်မြူဖို့တော့ထမှန်တတိပေးပါတယ်ပြည့်သက်တွေအားလုံးကံကောင်းခြင်းတွေပန်းဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်